ွေးဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချိန်အားစပြီးဓမ္မတုဒ္ဓဒေါက်တာအရှင်စီကင်နာဟောကြားတော်မူသောဘဝဖြောင်ချောင်းတစ်စီတစ်ဆောင်တရားတော်အပိုင်း128တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင်ချောင်းတစ်စီတစ်ဆောင်လို့ပြောခဲ့တာဘဝဆိုတာလေဘဝဆိုတာဖြစ်တာကိုသိတဲ့လူရှားတယ်ဘဝဆိုတာဒီလိုတသက်တဘဝလိုပဲသုံးရတာများတာပေါ့လေဘဝဖြောင်းနေဆိုတာမကောက်တော့ဘူးဖြောင်းသွားတယ်ဘဝမှာအဆင်ပြေတယ်တိုးတက်တယ်အောင်မြင်တယ်ပြောတာပေါ့အတစီတစောင်းဆိုတာကြတော့ဟိုအားလုံးကိုပြောတာမဟုတ်ဘူးတပိုင်းတစလေးကိုပြောတာတစ်ချက်ကလေးနှစ်ချက်ကလေးတလောက်ကလေးပြောတာအဲ့ဒါပြောလာတဲ့ပုံမှာတစီတစောင်းကလည်းပဲဟိုဖြတ်ကနေမြင်လိုက်တဲ့သဘောမျိုးဟိုတစ်ချက်ကလေးစောင့်ကြည့်လို့သိလိုက်တဲ့သဘောမျိုးအဲ့ဒါလိုမျိုးလေးကိုသုံးတဲ့စကားလုံးဘဝဖြောင်းချောင်းတစီတစောင်းဆိုအဲ့ဒါလိုဘဝဖြောင်းချောင်းတစီတစောင်းဘဝဖြောင်းချောင်းတစီတစောင်းဆိုပြီးတော့တစ်ခုစီတစ်ခုစီတစ်ပိုင်းစီတစ်ပိုင်းစီကိုတစ်ချက်ကလေးလှည့်ကြည့်လိုက်ပြီလို့ကိုတစ်ချက်ကလေးမြင်နေပြီလို့ကိုမြင်ကွင်းလေးကိုပြောပြတဲ့သဘောပါမယ်ဟိုဘဝကြီးတစ်ခုလုံးအနေနဲ့ဆိုရင်တွက်ကြည့်လေဒီ96နှစ်အတွင်းမှာကိုမှတ်မိတာမမှတ်မိတာထားကိုတွေ့ခဲ့ကြုံခဲ့တာတွေအများကြီးအဲ့ဒီအများကြီးတွေကဘဝပဲတနေ့တည်းမှာကိုတွေ့ခဲ့ကြုံနေတာအများကြီးလို့တနေ့တည်းမှာကိုဘဝအများကြီးပဲဟိုပြောတော့ပြောချင်တာပေါ့ဒါပေမဲ့အခြေအနေလေးတွေနဲ့ပြောတဲ့နဲ့အချိန်ခါလေးတွေနဲ့တော့ကိုယ်စိတ်ထဲမှာဖြစ်လာတာလေးတွေနဲ့အဲ့ဒါလိုလေးတွေနဲ့ပြောမိတာပါအခုလည်းပဲဟိုပြောကျင်တာကတော့လူဆိုတာဟိုဖမုန်းတို့ကတော့အဖေနဲ့အမေနဲ့နေလာတယ်ညီကိုမောင်နှမတွေနဲ့နေလာတယ်ဟိုအဖေနဲ့အမေနဲ့ဘလို့မှမတူဘူးစတိုင်းသိတာတယ်သိတာတယ်ဘာမတူတာလဲဆိုတော့အဖေကအညာတာစကိုင်းတာအမေကအောက်မွန်ပြည်နယ်ကကြိုက်ထုတ်တောင်စုံဘက်ကဟိုဘီလင်းတောင်စုံဘက်ကရနေရဒီသားမတူရင်ဘလို့မှအဖေနဲ့အမေနဲ့မတူနိုင်အဲဒီလိုအဖေနဲ့အမေနဲ့မတူတာခဏထားပါဒီအဖေဒီအမေရမွေးတဲ့ကိုညီကိုမောင်နှမချင်းကိုပဲမတူနိုင်ဘူးလေဒါတော့အခုလို့ပြောနိုင်ဖို့အခုလို့ပြောဖြစ်ဖို့ဆိုတာတကယ်ကိုမတူဘူးဆိုတာကိုစိတ်ထဲကကြုံခဲ့ရတွေ့ခဲ့ရမြင်ခဲ့ရတာဟုတ်။ဟိုမြင်ရမှာပဲမြင်ရမှာပါပဲ။အဖေနဲ့အမေနဲ့မတူတာလည်းမြင်မှာပဲ။ဟိုညီကိုမောင်နှမအချင်းချင်းမတူကြတာလည်းမြင်မှာ။ဘာမတူတာလဲ။ဒီအဖေဒီအမေကမွေးလာတဲ့သားသမီးချင်းကိုစိတ်တက်ချင်းမတူ။စရိုက်ချင်းမတူ။အကျင့်ချင်းမတူ။အပြောဆိုချင်းမတူ။ဟိုတူတယ်ဆိုတာတော်တော်ရှားပါတယ်။အဲဒါလေးတွေကဘဝဖြစ်နေတာတွေပဲ။အဲ့တော့ကိုတစည်းတစောင်းကြည့်မိသလားအဖေနဲ့အမေနဲ့မတူဘူးဆိုတာကတနေ့တကြီးဒီဟိုအညာနဲ့အချီနဲ့မို့လို့ဟိုရှေးတုန်းကခေါ်တာဟိုအထက်ကိုအညာခေါ်ပြီးအောက်ကိုအချီခေါ်တာဟိုအညာနဲ့အချီနဲ့မို့လို့အာဒါမမဟုတ်ရင်ဗမာနဲ့မွန်နဲ့မို့လို့အာဒါမမဟုတ်ရင်စသည်အားဖြင့်အဲ့လိုမတူုံနေမကဘူးအမျိုးသားနဲ့အမျိုးသမီးဆိုတာပါမတူယောက်ျားလေးရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံယောက်ျားလေးရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံမိန်းကလေးရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံယောက်ျားလေးရဲ့စိတ်ဓာတ်မိန်းကလေးရဲ့စိတ်ဓာတ်ယောက်ျားလေးရဲ့နှလုံးသွင်းမိန်းကလေးရဲ့နှလုံးသွင်းဒါတွေလည်းမတူဒါဖုံဖုံဖြစ်ခဲ့ဖုံဖုံဖြစ်တာမဟုတ်ဘူးပေါ့လေဖုံဖုံတွေ့ခဲ့တဲ့ဘဝတစ်ခွေမှာခဏဟိုကြုံလန့်တွေ့ရတာတွေကိုမှတ်မိတာပေါ့အဲ့ဒါမှမှတ်မိတာမှတ်မိတာပြောအိုင်အေးလီအဖေတို့ခေအမေတို့ခေကပညာတတ်တဲ့လူကလည်းရှားတယ်ဂျပန်ခေတ်မှာလူဖြစ်ကြတာပညာဟုတ်ဒီပတ်ဒီသင်တဲ့လူကအားရှားပညာဆိုလို့ရန်ကုန်လောက်မန္တလေးလောက်မော်လမြိုင်လောက်အဲ့လောက်မှရှားပါတယ်ဒီဟိုအမျိုးသားအထက်တန်းကျောင်းတို့ဘာတို့အမျိုးသားကျောင်းတို့ဘာတို့တွေတော့ရှိတာပေါ့တောင်ရလေခုတ်တောင်သူလှုပ်တဲ့သူတွေဆိုတော့လေကျောင်းနေဖို့ကလည်းခေချီနေရရောဟိုပညာရင်းနဲ့အလံဝေးတာဒါပေမဲ့အတန်းပညာရင်းနဲ့အလံဝေးပြီမဲ့တချို့တလေကြတော့လေဒီအသည့်တရားဆိုတာကကိုယ့်ကိုရှိကြတာလေးရှိပါတယ်ကိုယ့်ကိုပေါ်ကြတာလေးလည်းရှိတာပဲအသည့်တရားဆိုတာမျိုးကြတော့
โอ้พมโนเลยอาจารย์ปัญญาอีบลาวตัดเดอลุยที่หอบบ่าวลิตะโลเป้ตอดาบาเป้ทำไมลูกอภิรุอมีรุกาอีบ่ลิอะยะไม่ดูโลแลปามาบ่ญาติจำไม่มาไม่ดูดาแลตะไปอะยะเดตาหนีกะจาแลตะไปไม่ดูปะวินจินแลไม่ดูนอกพี่รอดีอะดีวาเรยะดีลูรินะอดุดูหนีจาดาซุตะမျိုးบ่อมีอะตะเนตะจีกาအမေရောင်မတွေသမီးရောင်မတွေကတနေတကြီးဆိုတော့ဇယိုက်ချင်းမတူဘူးဒါလည်းဒါဟိုဒီလိုပြောရင်တော့အလုံးကဟုတ်တယ်မတူဘူးမတူဘူးလို့သိကြတာပေါ့လေဒါပေမဲ့ကိုကိုတိုင်းမြင်ခဲ့သလားဖုံဖုံတို့ကတော့မြင်အောင်မြင်အောင်ကြည့်တယ်လို့မဟုတ်မြင်မြင်လာတာပါပဲမြင်မြင်လာတာပဲတကယ်တမ်းကျတော့မျက်စိဟာကြည့်ရတာတစ်မျိုးမြင်တာကတစ်မျိုးလေဟိုများသောအဖြစ်မျက်စိဆိုတော့မြင်နေတာပါပဲမြင်နေတာပါပဲမြင်ရင်တော့ဒါလိုက်ကြည့်ရင်ကြည့်ရမှာကိုဒီတိုင်းမျက်စိဖွင့်ထားရင်ကိုမြင်နေတာပဲအခုလည်းဘုံဘုံဘာမြင်တော့ဆိုတော့ဟိုတနေ့အောင်ပြောမိသေးတယ်လေထမင်းစားပြီဆိုရင်အဖေရဲ့အမေရဲ့အဲ့ဒီတုန်းကတော့ညီကောင်မတော်မ10ယောက်ပဲရှိအောင်မှာနော်3-4ယောက်ပဲရှိသေးတယ်3-4ယောက်ပဲရှိသေးတော့ထမင်းစားပြီဆိုရင်အမေပြန်ပြောလို့သိတာပါအမေဆိုတာကအမေရဲ့အဖေရဲ့သားသမီးရဲ့ထမင်းတူတူစားခြင်းလားဒါဟုတ်တို့ကအရာတာဒါလိုပဲပြောရမှာပေါ့လေကိုယ်လည်းသိချာမသိတော့မိဘနဲ့သားသမီးတိုက်တိုက်ဝင်ဝင်ထမင်းစားရတာကိုစားနေစားတဲ့မှာလဲတာအဖေကြတော့အဲ့လိုမဟုတ်ခမဲတော်ကြီးကြအဲ့လိုမဟုတ်ထမင်းစားတော့မယ်ဆိုသူဘာစိတ်ကူးပေါက်လို့ထဲတန်းထဲတန်းကစားတာနဲ့အာရပါရဇလုံးကြီးနဲ့စားထဲတန်းထဲတန်းဘာရင်တဲ့ဘာရင်ဘာတွေချက်ထားတော့ထဲဆိုမပီးချက်ဒီရောဘာရီရောအကုန်တို့စီရတယ်အကုန်ထဲတာပဲအကုန်ထဲတာထဲ့ပြီးတော့ဘာလုပ်တော့ဆိုတော့တရွာလုံးကသူ့အမျိုးကြီးဆိုတော့ဇလုံးကြီးကင်ပြီးတော့ဇွန်ကြီးတက်ပြီးတော့အမေအိမ်သွားလိုက်အမအိမ်သွားလိုက်နှမအိမ်သွားလိုက်အိမ်လဲပြီးထမင်းစားတာအိမ်လဲပြီးထမင်းစားတာဟိုပြောလို့သာပြောတော့ကို့အဖေအကြောင်းပြောတော့ဒါမကောင်းမှုကောင်းတယ်ကိုပြောတာမဟုတ်ပါဘူးသူတို့ရွာသူတို့တော်သူတို့ရက်ွက်သူတို့ delay ပေါ့လေသူတို့ delay သူတို့ထုံးစံပေါ့နောက်ခုညီကောင်မောင်မားတွေနဲ့ကိုချစ်ချစ်ခင်ခင်အိမ်လဲစားတယ်ဆိုတော့ဟုတ်တာပေါ့ဒါမဲ့တော့တခုရှိပါတယ်ဖုံဖုံတို့လည်းငယ်တုန်းကဒီရက်ဒီရွာမှာနေတော့ဟိုအိမ်မှာမုန်းလို့စားဒီအိမ်မှာမုန်းလို့စားတော့သွားတာပါဒါမဲ့ထမင်းစားတာကြီးတော့အဲ့လိုမစားဘူးမသွားဘူးအေးအမေလုတဲ့သူကအမေတော်ကြီးကသူစိတ်ထဲမှာမကြည်မနှက်တယ်ဖြစ်ပေါ့ယောက်ျားနဲ့တူတူထမင်းမစားရလို့မိသားစုနဲ့တူတူထမင်းမစားရလို့ဖြစ်တာကတပိုင်းဒီယောက်ျားလုတ်တဲ့လူကထမင်းစလုံးကြီးကင်ပြီးတော့ရွာထဲမှာအမေပြောတဲ့အတန်နဲ့ပြောရင်တော့ရွာရိုးကိုပေါက်ရှောက်သွားအဲ့လိုစားတာမကြိုက်ဘူးမကြိုက်တော့ပြောတယ်အမှုချင်းမကြူကြတာပေါ့နောက်ပြီးတော့လေဟိုကသူ့အမေသူ့အမတွေနဲ့သွားစားတာသူ့ညီတွေသူ့ကိုတွေနဲ့သွားစားတာအမေအမတွေနဲ့ညီတွေကိုတွေနဲ့သွားစားတာသူ့ဆွေမျိုးနဲ့သွားစားတာဘေးအမေတို့ကြီးအမေလုံးတဲ့လူကဘယ်လိုက်မှာလို့အဲ့လိုတွေကွာတယ်နဲ့တူပါအဲ့ဒါတွေတော့ဘုံမရှုပ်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 မစင်းစားတတ်ပါဘူးမသိပါဘူးပြန်ပြောလို့သာပြောနေသိတာတော့အမေဖေးတတ်တာအမေဖေးရံဖြစ်တာအမေဖေးတွေစကားမပြောတာဒါပဲသိတာဘာဖြစ်လို့တော့ဆိုမှနည်းနည်းလေးရိပ်မိတမ်းမိဖြစ်တာစိတ်ထဲကတော့ပြောချင်တာအဖေဟာအဖေအဲ့လိုကြီးသွားစားမင်းနဲ့ရွာရိုးကိုပေါ့ဇလုံးကြီးနဲ့ထမင်းနေထဲ့ပြီးအဲ့လိုကြီးသွားစားမနေပါနဲ့အဖေဟာအဲ့လိုပြောချင်တယ်မပြောရဲဘူးမပြောရတာနဲ့တိတိချာချာမသိဘူးပေါ့ဒီလိုသွားစားတာပဲကောင်းသလားဒီလိုသွားစားတာမကောင်းဘူးလားလို့ကိုမသိဘူးကိုကအဖေဟာအဲ့လိုကြီးမသွားပါနဲ့ဆိုတာဒီအမေနဲ့ရံဖြစ်လို့မဖြစ်စေချင်တော့နောက်ဆုံးစိတ်တည်းအဖေဟာအမေမကြိုက်ရင်မလုပ်ပါနဲ့လို့ပြောလိုက်စေပြောချင်တာပေါ့တခါဒီဘက်ကစဉ်းစားပြန်တော့လေအမေဟာအဖေစားခြင်းသွားစားပါသေးတော့အဖေသူ့ဟာသူ့အမေသူ့အမေနဲ့သွားစားတာသူ့ညီတွေညီမတွေနဲ့သွားစားတာအမေဟာပေးစားလိုက်တော့လို့ပြောချင်တာပေါ့ဘယ်ပြောရဲမှာဟိုကို့အသည့်နဲ့ကိုလေအမေကဘာလို့ပေးမစားတာလဲကိုမသိအဖေကဘာလို့သွားစားတာလဲကိုမသိအမေကပြောတယ်အဖေကလည်းမရဘူးသွားစားတယ်စကားများတာပေါ့တနေ့မှတ်မိသေးတယ်အဖေကသွားစားသွားစားတော့ဘာပြောပြောထမင်းပူထည့်သွားသွားဟိုပုံမှန်မဲထဲ့သွားသွားဘယ်ထမင်းကပြန်ပါလာတော့မဟင်းကပြန်ပါလာတော့ပူရင်လည်းပဲသူ့အမေသူ့ညီမသူ့ပြီးခဲ့မှာပေါ့လေ
ตะคาจ้ะတော့บาเปลี่ยนบาลาตรงซุกกุกกุยั่วตกละบาเลยไม่ติอเมยรุเองงาอยั่วตกบาล่ะมาล่ะพี่တော့อเมยสิกจีเลยลุเทมาบ่นี่ห่ออดิมาเฮ้อเมยเองงากุกกุยั่วตกบาล่ะเดยอซาจีซันซุบีอเมยอเปกระเดยสิกซูถามมันติไอ้กุกกุยั่วตกอยู่ตนเป้ล่ะน่อมเปไลตะตนเป้ไลตาบ่อ้าตะกุญญา ตากุญญาเฮาบลูมากูทําเป็นบลูลงเสร็จซามะเลยกูไอ้มันบลูณีจิสิทธิ์พี่พี่อ่ะไม่ตั้วบาเนี่ยพี่อ่ะไม่อ่ะปี้ตั้วไล่บาไม่อ่ะบดุมาเดมันเลยสรุปไม่ติแน่ๆลิอติเลวนล่ะတော့อ๋อสะย้ายมันไม่ดูจาเว้ยสะย้ายมันไม่ดูจาผิดฉินเนี่ยใส่ชิ้นมันไม่ดูจาอีดันทาบีมั้ยลูนอกจากอภัยอ่ะตั้ว ไอ้สะลุงนี้เนี่ยตัวมันซ่าတော့ไอ้แหล่พี่มันซ่าတော့เอ้อเราไม่มีเด้อเอ้อเราไม่มีบาผิดโหลโดงสรเอาแยกแท้มาพญาหลุจียุยได้ขอบกะยุยบวยสิน้าจ่อหินขอบกะยุยบวยเปาะเปาะอูมาตลอดๆๆๆพ่อม้วนโนมั่นๆยาสิกระเดขอบกะยุยบวยอภิเลิกเตตัวขอบกะมาอตวินยิมุขันอภิอ่ะอตวินยิมุแล้วผิดตัวย่อพญาหลุจีผิดตัวบีบ่เลยยักกว่าแท้มาพญาหลุจีผิดตัวบีพญากอบกะอตวินยิมุผิดตัว เออแกอติจะပြောရင်တော့အဲတောတပံရက်ွက်လေးကျုံမအောင်စီတီတော်မြတ်ကြီးရဲ့ဗုဒ္ဓဝေယဝဆအသင်းလို့အဲ့လိုခေါ်တာပေါ့အဲအဲ့ဒီအသင်းမှာအတူရေမှုဖြစ်တယ်အဲ့ဒီအတူရေမှုဆိုတာကြီးဖြစ်သွားတော့ထမင်းစလုံးကင်ပြီးတော့ရှောက်လဲမစားတော့အဲ့ကြတော့နည်းနည်းစဉ်းစားရတယ်ဘုံဩ ဒီထမင်းစလုံးကင်ပြီးရွာစဉ်လိုက်စားတာဟာအိစဉ်လိုက်စားတာဟာခောပကမဖြစ်ခင်ကစားလို့ရတယ်ခောပကဖြစ်ပြီးစားလို့မရဘူးနဲ့တူတယ်လို့စိတ်แท้ဖြစ်မိတာငယ်သေးတာဟုတ်အဲ့ဒီတော့ခုနှစ်တန်းရှစ်တန်းကိုးတန်းအလောက်အလောက်ကိုခုနှစ်တန်းရှစ်တန်းလောက်ပါပဲငါတို့ခြောက်တော့ခုနှစ်တန်းလောက်ပါပဲအဲ့တော့စဉ်းစားတယ်ရာဒူးပဲပြောပြောအစင်တန်းပဲပြောပြောလူကြီးပဲပြောပြော ไอ้ดลุตะคู่ผิดตัวยิงไอ้ห่าเนี่ยไม่ตื่นต่อได้อลุติลุบไม่ย่าတော့ลุบแล้วไม่ลุบตื่นတော့ไอ้ไอ้ห่านี่ตะเฉ่พ่อมูอ่ะเงยกระเดะก็ไอ้อติเลวนล่ะดาพี่ยิงอภีก็ดิลุเนี่ยดิลุลูจี้ผิดตัวลุดาไม่ซาผู้สุดิลุอิ่งก็ไม่ลุบတော့ผู้สุ ดาเมตะชาอัจฉิณีรออายาดุษิยมะลุ่ยะได้อัจฉิณีมั้ยอะตะเทพี่ยมะลุ่ยะได้อัจฉิณีมั้ยลูกจีเนี่ยย่องยมะลุ่ยะได้อัจฉิณีมั้ยเอตะหลุเมียရှိดล่ะอะคุละตุ่ยရှိတယ်လို့พ่อมูอ่ะတွေးหาတော့ดาเมอภีอ่ะ อโซจีกระเดะก็ดีโกปกะโซดาอีผิดมั้ยพญาหลุจีโซดาผิดมั้ยซวยอโซจีกระเดะดาอีไม่ก้าวมุซวยไม่ลุ่นเน่บ่ไอ้จะมาไม่ก้าวมุโซดาตีดาอภิโกปกะหลุจีผิดมามะซ้าโดมาไม่ก้าวมุโซดาตีดาอเมจောက်ลุยัดตัวดาบ่ฮู้อะสะตรงนั้นอเมอ่ะเปียวเด้เปียวลิยั่วยตัวลิยั่วยตัวลิเปียวลิยั่วยตัวลิเอ้อถ้าดิเน่ชุบชักกูคั่นอะไรดาบาตุ่ยอ่ะโซลิเมียยันผิดมีบะไนบายันผิดต้าตะมี่ดิเว้ใส่ซินเยอ่ะ ဖေးလက်တိတော့တိမှာပါအမေလက်တိတော့တိမှာပါတနေ့တစ်ကြေးကစရိုက်မတူတာမျိုးအမျိုးချင်းမတူလို့စရိုက်မတူတာမျိုးရောက်ကြမိမ့်မှမတူလို့စရိုက်မတူတာမျိုးတိတော့တိကြမှာပါဒီတိလို့လဲယူထားကြတာနေမှာဘူးဒါပေမဲ့အဲ့ဒီအတိလေးကဘယ်လောက်ထိနားလည်မှုပေးနိုင်တော့ဆိုမပေးနိုင်တော့ရန်နေဖြစ်ကုန်ရဲ့အဲ့ဒါလေးကိုဖုံဖုံကကြုံခဲ့တော့ဒါကိုဘဝဖြောင်းအောင်တစ်စီတစ်စောင်းလို့ပြောတာဒါဖုံဖုံဘဝမှာကြုံခဲ
ဘောဖျားလူဒီဖြစ်တော့ဒါမစားတော့ဒီအချင်းမချင်းတော့ဒီလုံးမလုံးတော့နောက်ကြတော့ရက်ွက်ထဲတယ်မကဘူးမြို့နယ်မှာပါပါလေမြို့နယ်ကောင်စီဆိုတာဖြစ်လာတယ်အဲ့ဒီခေတ်ကမြို့နယ်ကောင်စီစဉ်းစားကြည့်လေမြို့နယ်ကောင်စီဆိုတာကြီးဖြစ်လာပြီးတော့မှဇလုံးကြီးကင်ပြီးဟိုဘက်သွားစားဒီဘက်သွားစားဆိုရင်ဒုဖီဟာယာဒုကုံတိန်ဆိုတာတခုကသူ့အကျင့်ကိုကောင်းအောင်ထိမ့်သွားသလားဒီအမြင်လေးမြင်တာ
但偏因过健康里个要亚洲工程所那个太淡的所那牛皮油啦，哎，一天那苦我身上啦。啊，苦嘛，那第六是干表达吧？亚洲的工程咯，太淡那咯，苦就嘛第四个老苗的表达。因为那路基不，路基他们老干部所以他们老路路基偏大啦，路基偏嘛他们老大啦。哎，路被隔离队追啦不？你这啦，我俺那瞧到可能这样子咯。那苦哟，路的呀哟，啊，木姐说那些，亚洲工程先生说那些。这个人阿龙来看的，代表人咯。第一线单呢，第二来那个，你呢呀？路基在来西亚的，路月在来西亚的，路爱在来西亚的，格里在来西亚的。他都还能都来呗，这路没有得把握也行。所以说，的车在来西亚的，亚西在来西亚的，白路还没有过，车在来考察嘞。白路还没有过，亚西在来考察嘞咯。我乖乖不要表你这样路，都还能都比较麻烦。故事也你太阳表述呢第一圣诞出来呢在一圣诞西兰亚洲圣诞西兰亚洲圣诞西兰在一个圣诞西兰在一间个圣诞西路公个圣诞西兰公个圣诞西的路皮拉路在一间个圣诞西兰路大力爱的我圣诞你彭某一路生产米粮，生产米粮，过药过药，说到彭某你呢，所以呢，过进是来过江路，过进我江路沿呢，江内空的亚南面，江内亚路的亚南面，江内新的片了，过是来过江路面，过进我江路面，过内蒙太蒙那个江路沿，江内你呀，江内生产了油麻味路一路面，那么路里个地方那里油面那么多不哩，都臭啊家伙。哦，地里呀，要么带包烟酒，我也没地呀，要么带包烟酒，我没过。刚忙包没地呀嘛，刚忙包没过了。假如工地生产起码被见面说的都得要死。他说被他搞那么搞木说的，这样那地样没住哩。婆婆那奶奶说，他讲婆婆漂亮了吧，那路表演啥的，啊，见刚往里拉路，那都路偏了了，再来刚往里拉路，都路偏了了。啊，你听讲，你那都得路撇啦的。啊，表叔表侄讲，俺路你那路得路撇啦的，俺路呗。哎，父母那话咯，我乐看呢，地台面那龙墩呢，地台面你的。哎，哎，他叫我呗，不管漂亮的路多的。啊，得路呗，棉麻的。哎，培养路基咱们撇开。父母培养是龙，你说比得路啥牛嘛啦？有那公司他们撇开人，是老年水平的老几三流嘛啦？不老嘛，老老嘛没财务的，我不敢撇他们撇掉他，撇着撇了嘛，玻璃都承担的你也撇了嘛。那古今讲不业绩的，古时代讲不业绩的，古你那谈的不业绩的，古那今讲时代讲你那谈的路，啊你谈讲来将来这个都撇了了吧呗？哎，这里地里咯，我不忙嘛，我爱的。你是来念你的，你是老你干的了，是老我那看啊，我身边的过他了，就是老你呢。他们说哎呀，把呀被杀掉的，哎，这路念的路没有，这是老我也是来报的路没有。哦，过肩扛不，再来扛不，啊，你抬扛不，表达说他扛不，他一句话啦，说他干了呗，所以你让父母啊，这地里压着的，这地里上面你来抬的，表达说的。把表表不话漂亮啦，在路边来看的，那个不话漂亮的不过的，他的身上不，地地里闻比了，过不话漂亮，啊，见你高娘，再来的高娘，啊，你抬你高娘人，过不话漂亮比了，路也可以摇把的，后面木的压把的，不话漂亮的，都罗讲的，撇家把子讲的哩。